อร่อยไหมวัฒนธรรมต้อนรับดีไหมหวานဘာတွေကဘာတွေမှာအတန်ဆုံးပါနဲ့မိတ်ဆက်ပေးခြင်းပါတယ်ဗျာဆိုင်နံပါတ်လေးကတော့ဘုံဆိုင်ဂျီသုံးလုံးပါလို့ခေါ်ပါတယ်ဗျာဟောနားနေဦးခါဒီမှာဗတ်တရားလေးနဲ့ဘားဆိုင်မှာဘာတွေရမယ်တရားမကျော်သောဇင်းလုံးနဲ့တူကဲတိုက်ခဲ့ဗျာကျွန်တော်လည်းမိင်္ဂလာပါဒီမလေးဒီဂျီသုံးလုံးဘုံဆိုင်ပါမှာတရားမကျော်သောဇင်းလုံးဆိုဟုတ်ပါလားဗျာဟုတ်ပါဘူးဟဲ့ဘာတွေရလဲကြည့်ပြပါဦးတရားကျော်ရွတ်ကြအများကြီးဖြစ်သွားတယ်မိုးတော်လဲတော့ပဲဒီမှာလူကြိုက်များအဖြစ်တွေပြောပြမယ်မလားရှင်တရားမကျော်ဘူးဒီလိုဘုံဆိုင်ပိုင်းဒီလိုပိုင်းမှာတရားမကျော်ဘူးအိုးဆောတော့ပထမဆုံးကျတော့ပါလေဘာရှာကောโอเคဘာရှာကောစားမယ်ဘာကြတော့ဒီကမာချိုင်မှာက question တွေလည်းရှိတယ်ပြီးလို့ဆက်ရုံလို့ဒီမိုင်းလည်းရှိတယ်လို့လုံးဝဟိုလူငန်းရှင်တွေရှိတယ်နော်အဲ့တော့ question တွေလည်းလူအားကြီးရောဟိုတပြေးဆိုင်ရှင်တွေပိုင်ရှင်တွေ brand ပိုင်ရှင်တွေအထိအကုန်ထိုင်နိုင်အောင်လို့ကျွန်တော်တို့ကမြန်မာပြည်စုစုစည်းစည်းနဲ့ညနေပိုင်းတွေတွေ့ရမယ်ချင်းနေဆိုရမယ်ရုပ်ရှင်ကြည့်ရမယ်ဘုံလုံးဝကြည့်ရမယ်ပျော်ပျော်ပါပါတနေ့တာရဲ့စိတ်ငုံချက်မှုတွေကို relax လုပ်လို့ရအောင်ရည်ရွယ်ချက်လေးနဲ့ဖွင့်ထားပြပါတယ်။ Oh very good အရင်ပိုင်းတော့ idea အဲ့တော့အဓိကတော့ဒီလိုစိတ်ကူကရှင်မြန်မာပြည်ပေါ်တဲ့နေရာမှာအဲ့ဒါကောစားလုပ်တာဒီကမော်နမားတွေဆိုပြီးဆက်ရုံမှာလုပ်တဲ့ဒီကမော်နမားတွေပဲဖြစ်ဖြစ်ပေါ့နော်။သူတို့တွေအချိန်ကန်လူလန်းစားတွေအများဆုံးထိုင်နေအောင်တတိယစာနော်အချိန်ကန်လူလန်းစားအဆုံးထိုင်နေအောင်လုပ်နေတာဟုတ်တယ်။ Very good အရင်ပိုင်းကဟဲ့အရေးကြီးတဲ့ချက်လေးပြောအောင်မယ်။အဲ့တော့တချင်းဆိုရတဲ့ free အဲ့ဆိုရပါဘာဆိုရလဲဘာလို့ဗီဇာစုတွေလို့လဲဟိုတဝိုင်းဆိုရဲဂျနက်ဝိုင်းနေရအပေဗီဇာပဲဘာကြောင့်လဲလေပုံပြီးတော့ဟိုမြန်မာရဲ့ပုံပြီးတော့စုစည်းရေပေါ့နော်စီယုံရတယ်မနေရဟုတ်ကျေးဇူးပါလေအဲ့တော့အဓိကဒီပတိကောင်းကိုပေးချင်တာကြာအဲ့တော့အဲ့ဒီပတိကောင်းတစ်ချက်ကိုဘယ်လိုစိတ်ကူးနဲ့ဆွဲရလဲဘယ်လိုဆွဲနေရလဲအာကျွန်တော်ဒီဆိုင်စပြီးတော့လုပ်တော့ကျွန်တော်ဒီနေရာမှာပေါ့နော်အဲ့ပတိဆွဲမယ်ဆိုလို့ကျွန်တော် idea ရှိတယ်အဓိကကဘာလို့လဲဆိုတော့ဒီဆိုင်မနာတိုင်းနဲ့လူတွေပုံလုံးကိုလည်းအာမတရားတပုတ်ကြီးရိုက်ရအောင်ပြီးတော့တချင်းဆိုလို့ရှိရင်တချင်းရဲ့ကျွန်တော်နိုင်ငံရဲ့ကျွန်တော်ကြိုက်တဲ့ icon နဲ့လူပြောရမယ်ဆရာမြတ်ပေါ့နော်ဆရာမြတ်ပုံကိုကျွန်တော်ဆွဲဖို့ရည်ရွယ်ချက်ရှိတယ်နောက်တစ်ချက်ကဟိုဘက်ပကြီးကားကြောင့်စီတော်ဆိုပဲကျွန်တော်ငယ်ဝါကြတော့ဒီလိုစားတော့ဆိုင်ကြီးပါရရှိပေါ့နော်ဒါပေးဆိုင်လေးဒီမှာကမ္ဘာတိုင်ဆိုင်လေးဒီမှာတောက်ကြရတယ်ဆရာဘောင်းပုံနဲ့လေးချူတောက်ကြရတယ်အဲ့ပုံစံလေးကိုကျွန်တော်ကအမတရားလေးပြန်ပြီးတော့ဆွဲထားတာဖြစ်ပါလေဒါဆိုပြီးရည်ရည်စီအားဆရာရည်ရည်ကိုခေါ်ပေါ့နော်။သူကအဲတင်တန်းနေလည်းအားကြီးပြီးရယ်သူက Facebook မှာလည်းပေါ်ပေါ်ရမ်းရတယ်။ဆရာရည်ရည်ကိုလည်းဆွဲပေးတာတော့တိုင်ပြီးဆွဲတာဖြစ်ပါလေ။ဘာထဲမှာဘာထဲကဘာထဲမှာအတန်ဆုံးမှာဖြစ်တဲ့အတွက်အဲ့ဒီဒီလိုဘာကိုဘယ်လိုဒီလိုတွေလာလို့ရတယ်။ဘီလိုဘယ်လိုပုံစံမျိုးတွေလာတော့လို့ရတယ်။အပြီးတော့ဘာတွေမဆောင်မှုပေးရအဲ့ဒါတွေလည်းချက်ချင်းရှင်းရမယ်။ကျွန်တော်ကဘာသက်ဆက်ရှင်းလေးကြော်ရင်ဘူးဆိုတာထိုင်လို့ရပါလေ။ပြီးလို့ရှိရင်ကျွန်တော်ကမှ AHTV ရဲ့ခြိုက်တာမှာတောက်လို့ရတယ်ခြိုက်တာမှာစားလို့ရတယ်ဘလုံးဝဲကြီးလို့ရတယ်သဝက်ပွဲကြီးလို့ရတယ်ချင်းပွဲကြီးလို့ရတယ်ပြီးကျွန်တော်က free aircon ထားတာပေးတယ် wifi သုံးရင် wifi ပေးတယ်ပေါ့နော်ပြီးလို့ရှိရင်တချင်းဆိုရှင်တွေတချင်းဆိုရမယ်ပြောပြောပါပါလူဆူဆူအားပေးကြရမှာဒီဝိုင်းရဆိုလည်းတခြားဝိုင်းရအားပေးတယ်ပေါ့နော်တခြားဝိုင်းရဆိုလည်းတခြားဝိုင်းတွေအားပေးကြတယ်အဲ့တော့အဓိကကျွန်တော်ပြောလို့ပါလေကျွန်တော်ဒီမှာလာထိုင်နေတဲ့ကျွန်တော်ဒီမှာဒီကောင်ကတနေ့တာရဲ့စိတ်မောပန်းမကြပ်မှုတွေကိုဒီရောက်ရင်အပန်းဖြစ်မှုရွေပြီးတော့ပဲဖွင့်လာတာဖြစ်ပါတယ်။အိုးပိုက်ရတာအရင်ပိုက်တဲ့စိတ်ကူတော့မဟာချိုင်းမှာပြပတာရှာပါတယ်ဗမာဘုံဆိုင်ဂျီလုံးမာလေးပဲပေါ်မှာပေါ့။ဟုတ်တယ်ဟုတ်ပြီဒီလိုပါဝင်ပိတ်ခေါ်မှုတက်ကိုအဲကျွန်တော်တို့ဒိဋ္ဌာတိရေပြောပြပေးပါမယ်။ဟုတ်ကျွန်တော်တို့ဒီပါလေးကမဟာချိုင်းမှာရှိတာပါ။ဝခဲတိုင်းဘုံကြီးကျောင်းရဲ့အနောက်ဘက်မှာရှိရဲ့တကြတလာယူကျလဲဈေးပါခင်ဗျာ။အဲဈေးမှာဖွင့်လာဖြစ်ပါတယ်။မဟာချိုင်းကထောပတ်ရက်ွယ်ဝက်ခဲလိုက်ဘုံကြောင်တော့ကသက်လာကြည့်ကြစီโอเคမြန်မာကြည့်ကြလဲစီရတယ်တော့ဖိတ်ခေါ်ပါလေဗျာဖိတ်ခေါ်လိုက်ပါလေခင်ဗျာဟုတ်ကဲ့ရရှိတော့တဲ့ဘုံဆိုင်ပါလေးမှာထိုင်လို့ရပါပြီခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ကလည်းအားလုံးကိုဖိတ်ခေါ်ပါတယ်မာချိုင်မတ်မှုပေါ့နော်အဲဗမောဘကပဲဖြစ်ဖြစ်ဗကောက်တဲ့ကပဲဖြစ်ဖြစ်ဗာခိုင်တဲ့ကပဲဖြစ်ဖြစ်အားလုံးဖိတ်ခေါ်ပါတယ်